မြောက်ကိုရီးယားပေါ်ပြင်းထန်တဲ့အရေးယူပိတ်ဆို့မှုတွေပြုလုပ်ဖို့ကုလသမဂ္ဂကမဲခွဲဆုံးဖြတ်တယ်လို့သိရပါတယ်။မကြာသေးမီကဘိုင်ဒန်ရဲ့အာရှပြန်ခီမှာမြောက်ကိုရီးယားကဒုံးကျည်စမ်းသပ်ပစ်လွတ်ခဲ့တာကြောင့်အမေရိကန်ကကုလသမဂ္ဂလူကြုံရေးကောင်စီအားမြောက်ကိုရီးယားပေါ်ပိတ်ဆို့အရေးယူမှုအားကောင်းလာစေဖို့အတွက်မဲခွဲဆုံးဖြတ်ဖို့တောင်းအပ်ပေးခဲ့ပါတယ်။ဒုံးကျည်ပစ်လွတ်မှုတွေကိုတားမြစ်ထားတဲ့ဂျာမန်ပြည်ရန်မှာ၎င်းရဲ့အကြီးဆုံးတိုက်ချင်းပြစ်ပယ်ထိန်တုံးကြီး ICBM တစ်စီးနဲ့တခြားတာတိုပြစ်ပယ်ထိန်တုံးကြီးနှစ်စင်းကိုပြစ်လွတ်ပြီးနောက်ပိုင်းမေလ26ရက်နေ့ကြာတာပရိနေမှာအခုလိုမဲခွဲမှုတွေဖြစ်လာတာပါ2019ခုနှစ်မှာတညီတညွတ်ထက်တည်ပြုချမှတ်ခဲ့တဲ့လုံခြုံရေးကောင်စီဆုံးဖြတ်ချက်အမှတ် 2390 အရ ICBM စမ်းသပ်ပြစ်လွတ်ပါကဖြစ်ပေါ်လာမဲ့နောက်ဆက်တွဲအကျိုးဆက်တွေအကြောင်းဖော်ပြထားပါတယ်အခုကဆုံးဖြတ်ချက်အမှတ်2390မှာပါဝင်တဲ့ပြဋ္ဌာန်းချက်အတိုင်းအတိအကျဖြစ်သွားခဲ့တဲ့အတွက်ကြောင့်ရေးယူရမယ့်အချိန်ရောက်ပြီလို့ကျွန်တော်တို့ယူဆကြောင်းအမည်မဖော်လိုတဲ့အမေရိကန်ကြီးတန်းအရာရှိတဦးကပြောပါတယ်။အမေရိကန်ရဲ့ဆုံးဖြတ်ချက်မူကြမ်းဟာစစ်လေရေနံစင်းနဲ့လောင်စာဆီတင်ပို့မှုကိုပြစ်မှတ်ထားပြီးခရုစတုံးကြီးတွေဒါမှမဟုတ်နျူကလ িয়ার လက်နက်တွေတည်ဆောင်းနိုင်တဲ့မြည်သည့်ပို့ဆောင်ရေးစနစ်ကိုမဆိုဒါမျိုးပိတ်ပင်ခြင်းနဲ့တန်ခတ်ပိတ်ဆို့မှုတွေကိုအကောင့်ထဲပေါ်ကျင်းလို့ဖြစ်ကြောင်းသိရပါတယ်။ဒါပေမဲ့ကောင်စီမှာဗီဒိုအာနာယာတရုတ်နိုင်ငံကဒီလိုအရေးယူမှုတွေဟာပြဿနာတွေကိုဖြေရှင်းလိုက်မှာမဟုတ်ဘူးလို့မှတ်ချက်ပေးခဲ့ပါတယ်။မြောက်ကိုရီးယားဟာ2006ခုနှစ်ကကုလသမဂ္ဂရဲ့ပိတ်ဆို့အရေးယူမှုကိုခံနေရတာဖြစ်ပါတယ်။